မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီရပါစင်ကာပူကမ်းလွန်မှာအမေရိကန်စစ်သင်္ဘောတစ်စင်းနဲ့ယင်းနေတဲ့သင်္ဘောတစ်စင်းတို့တိုက်မိခဲ့ကြလို့စစ်သင်္ဘောဘော်ကရေရင်ပူတန်း10ဦးပျောက်ဆုံးနေပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာနေ့30အတွင်းအဆိုးရွားဆုံးရေလွှမ်းမှုတွေနဲ့ရင်ဆိုင်နေရပါတယ်လူ900ကျော်သေဆုံးခဲ့ပြီးဖြစ်တယ်လို့တသန်းလောက်လည်းအိုးမဲ့အိမ်မဲ့ဖြစ်နေပါတယ်Alaska ပြည်နယ်မှာဝက်ဝဲမပြေရလို့ထုတ်ထားခဲ့တဲ့သမ္မတဟောင်းအိုဘားမားရဲ့အမိန့်ကိုသမ္မတ Trump ကယူသိမ်းလိုက်ပါပြီ။ဘလို့အခြေအနေမျိုးတွေနဲ့ကြုံလာရနိုင်ပါလဲ။ America စစ်သင်္ဘောတစ်စင်းနဲ့ United သင်္ဘောတစ်စင်းတို့စင်ကာပူကမ်းလွန်မှာဝင်တိုက်မိခဲ့ကြပါတယ်။ပယ်ထိန်ဒုံးကျည်တင်ဖြတ်သင်္ဘော USS John S. McCain ဟာယင်းနဲ့သင်္ဘော Atlantic MC နဲ့တိုက်မိလို့ကိုယ်တည်းဘေးမှာပျက်စီးသွားပါတယ်။အဲ့လိုတိုက်မိရမှာပျောက်ဆုံးသွားခဲ့ရတဲ့စစ်သင်္ဘောဘော်ကရေရင်ဖူတန်း10ဦးကိုလည်းအခုလိုက်လံရှာဖွေနေပါတယ်။ကိုအောင်သွေးကပြောပြမှာပါ။ဟောင်းကျင်းတိုက်ခိုက်မှုကြောင့် American စစ်သင်္ဘော USS John McCain ရဲ့ဘေးဘက်ခြမ်းအောက်ခြေပိုင်းပျက်စီးသွားပါတယ်။ American ဖြတ်သင်္ဘောဟာပုံမှန်ရန်နာနေကြတိုင်းစင်ကာပူစစ်ကမ်းကိုကပ်ဖို့ပြင်နေတုန်းတန်ချိန်3000ရှိတဲ့ရေနံတင်သင်္ဘောနဲ့တိုက်မိခဲ့တာဖြစ်ပါတယ်။ဒီတိုက်ခိုက်မှုကြောင့်သင်္ဘောသား10ယောက်ပျောက်ဆုံးနေပြီး9ယောက်ဒဏ်ရာရရှိသွားပါတယ်။အမေရိကန်မလေးရှားနဲ့စင်ကာပူတို့ပူးပေါင်းပြီးရဟတ်ယာဉ်တွေတင်းမော့တွေနဲ့အကြီးအကျယ်ရှာဖွေကယ်ဆယ်ရေးတွေဆက်လုပ်နေပါတယ်။အခုနောက်ဆုံးသိရတာကစီတင်တင်းမော့ကတင်းမော့သားတွေထိခိုက်ဒဏ်ရာတွေမရခဲ့သလို CEO ဖိတ်တာလည်းမဖြစ်ခဲ့ပါဘူး။ This is a strange collision. ဒါမျိုးကဖြစ်ခဲ့ပါတယ်။ယင်းနဲ့တင်းမော့ကရှေ့ကကန်ကပ်ဖို့အရင်လှည့်ပုံရတယ်ဗျ။အဲ့ဒီမှာဖြတ်တင်းမော့ကယင်းနဲ့တင်းမော့ရှေ့ကဖြတ်ဝင်လိုက်တဲ့ပုံပေါက်နေတယ်။ရည်လန်းစီကံအရာဆိုဒါမျိုးကလုံးလို့မရဘူးလေစီကံမရှိဘူးပြောမှာပေါ့ဘလို့တိုက်မိလဲပြောဖို့ခက်တယ်လေတခြားအကြောင်းပြချက်တွေလည်းရှိနိုင်ပါတယ်တိုက်မိတဲ့ ANC စီတင်တမောက USS ဂျွန်မက်ကိန်းထက်၃ဇာပိုကြီးတယ်လို့ကျွမ်းကျင်သူတွေကပြောပါတယ်မေကုန်းတွေထွက်ပေါ်လာနေတာကရေဒါစနစ်တင်တဲ့ခင်မီဆက်သွယ်ရေးနည်းပညာရေးတက်စင်တာရဲ့ဒီလိုစစ်တင်မောမျိုးကခုလိုတိုက်ခိုက်မှုမျိုးမဖြစ်အောင်အချိန်မီဘာလို့မရှောင်နိုင်တယ်လဲဆိုတာပါပဲကျွန်တော်အောင်တွင်ပါစပိန်နိုင်ငံကဘာစလိုနာမြို့မှာပြီးခဲ့တဲ့သတင်းပတ်တွင်ကလူအုပ်ထဲကိုဗန်ကားကိုမောင်းဝင်ပြီးလိုက်တိုက်ခဲ့သူဟာမော်ရိုကိုလူမျိုးယူနက်စ်အဖွဲ့ရာကုတ်ဖြစ်တယ်လို့အာနာပိုင်တွေကပြောပါတယ်မကြသေးငယ်ကကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအဲ့ဒီလူဟာတိုက်ခိုက်ပြီးတဲ့နောက်မှာခြေရင်ထွက်ပြေးပြီးမြို့စုမှာကားစင်းပေါ်ကရင်မောင်းကိုသတ်ပြီးကားကိုပါလှူပြီးပြေးသွားခဲ့တယ်လို့ဆိုပါတယ်ဗီဒီယိုပုံရိပ်တွေထဲမှာတော့သူဟာတိုက်ခိုက်မှုဖြစ်ခဲ့တဲ့နေရာကနေထွက်သွားခဲ့တာကိုမြင်ရပါတယ်ရဲကတော့ဒီလူဟာပြင်သစ်ဘက်ကိုထွက်ပြေးသွားခဲ့တာဖြစ်မယ်လို့ယူဆထားပါတယ်။အဲ့ဒီကြာသပတေးနေ့ကတိုက်ခိုက်မှုကြောင့်သေဆုံးသူဦးရေဟာလဲကားယူစင်မှာအသက်ခံခဲ့ရတဲ့ရေမောင်းပါဝင်15ဦးအထိရှိလာပြီဖြစ်ပါတယ်။ရဲကတော့ဒီအကြမ်းဖက်သမားတွေကိုဦးဆောင်သူလို့ယူဆရတဲ့မော်ရိုကိုလူမျိုးဘလီစီယာအဗဒယ်ပါကီ SRT ဟာလဲဘာစလိုနာတိုက်ခိုက်မှုမဖြစ်ခင်မှာမတော်တဆဖြစ်မှုနဲ့ကိုယ့်ကိုယ်ကိုဖောက်ခွဲမိပြီးသေဆုံးသွားခဲ့ပြီလို့ပြောပါတယ်။သူဟာအယ်ကာနာကအိမ်ထဲမှာဖောက်ခွဲပစ္စည်းတွေကိုပြင်ဆင်ရင်းမှာထပောက်ကွဲသွားခဲ့တာဖြစ်တယ်လို့ရဲကပြောပါတယ်။ရဲကဘရပ်ဆဲလ်စတက်ခတ်မှုကိုကျူးလွန်ခဲ့တဲ့အဖွဲ့တွေနဲ့သူနဲ့ဆက်ဆက်မှုရှိမရှိကိုလည်းစုံစမ်းနေပါတယ်ခရိုချာနိုင်ငံကသတင်းတွေကိုဆက်ပြီးရှုစားကြတာပေါ့ခင်ဗျာအီရတ်တန်ကမ်မှာတယ်လာဖတ်မြို့ကိုအစ္စလာမစ်နိုင်ငံအဖွဲ့လက်ကအစိုးရတပ်တွေကပြန်သိမ်းဖို့ထိုးစစ်ဆင်းနေရပါမြို့နေလူပေါင်း14,000လောက်လည်းမြို့ကပြေးခဲ့ကြတယ်လို့ကုလသမဂ္ဂကပြောပါတယ်အဲ့ဒီမြို့ထဲမှာစစ်သွေးကျွ2000နီးပါးလောက်ရှိနေသေးတယ်လို့သိရပါတယ်နိုင်ဂျီးရီးယားသမ္မတမိုဟာမက်ဒူဘူဟာရီဟာလွန်ခဲ့တဲ့3လကဗြိတိန်မှာဆေးကုသကြရာကပြန်ရောက်ပြီးနောက်ပထမဆုံးချိန်ရုပ်မြင်ကနေမိကုံးပြောခဲ့ပါတယ်။သူကဘိုကိုဟာရမ်အဖွဲ့လိုပြဿနာမျိုးတွေကိုဖြေရှင်းသွားမယ်လို့ပြောခဲ့ပေမဲ့သူ့ကျမ်းပါရေးအခြေအနေကိုတော့ပြောမသွားခဲ့ပါဘူး။သူ့ကျမ်းပါရေးအခြေအနေအရပြပပါ3ချိန်ကုသမှုခံယူခဲ့ပြီးဖြစ်ပေမဲ့လို့ဘာဖြစ်နေလဲဆိုတာကိုမပြောသေးပါဘူး။ညာရီတုဆိုင်ရာကျွမ်းကျင်သူပညာရှိပေါင်း100ကျော်ကကိုယ်ပိုင်ဆွေးရင်နဲ့တက်ခိုင်နိုင်တဲ့လက်လက်မျိုးတွေထုတ်လုပ်နေတာကိုရက်တံပေးဖို့ကုလသမဂ္ဂကစာရေးတောင်းဆိုလိုက်ကြပါတယ်။ Pandora Box လိုမျိုးဖွင့်လိုက်ရင်ဘာတွေဖြစ်လာနိုင်မလဲမမှန်းနိုင်တဲ့နည်းပညာတွေနဲ့ပတ်သက်ပြီးတော့သတိပေးထားတာပါ။တချို့ဆက်ရုပ်တွေကိုအကြမ်းဖက်သမားတွေမသမာသူတွေက hack လုပ်ပြီးပြောင်းလဲမှုတွေလုပ်ပေးလိုက်ရင်ရိုးသားတဲ့သမာလူတွေကိုတက်ခိုက်တာမျိုးတွေဖြစ်လာနိုင်တယ်လို့သူတို့ကပြောထားပါတယ်။ထိုင်းနိုင်ငံမှာဗြိတိသျှကမ္ဘာလှည့်ခီးစဉ်မျိုးသမီးတူကိုအတ္တမချင်းတပ်ဖြတ်ခဲ့တဲ့ဆိုတဲ့စွဲချက်နဲ့
သေဒဏ်ချခံထားရတဲ့မြန်မာအလို့သမားကိုစော်လင်းနဲ့ကိုဝင်းစော်ထုတ်တို့နှစ်ဦးအတွက်နောက်ဆုံးယူခံကိုရှေ့နေတွေကတရားရုံးချုပ်ကိုဒီကနေ့တင်သွင်းလိုက်ပါတယ်။တက်သေးတင်ပြခဲ့တဲ့ DNA မှာကွဲလွဲမှုတွေရှိနေတာလူသက်ရာမှာတုံးတဲ့ပေါက်တူးမှာလူငယ်တွေရဲ့ DNA မတွေ့ရတာ CCTV ပြက်ွက်တွေမှာမရှင်းလင်းတာတွေကိုထောက်ပြခဲ့တယ်လို့သိရပါတယ်။အခုယူခံဟာတရားရေးပိုင်းမှာတော့နောက်ဆုံးအဆင့်ဖြစ်ပြီးရှုံးခဲ့ရင်ဘရင်စီမှာအသနာခံစရာတင်နိုင်တဲ့လမ်းကြောင်းတစ်ခုကျန်သေးတယ်လို့သိရပါတယ်။အမေရိကန်ပြည်သူကအလာစကာပြည်နယ်မှာမုတ်ဆိုးတွေဝက်ဝင်ပြန်လိုက်ခွင့်ရသွားပါပြီ။ဒီဝက်ဝင်တွေကိုအကောင်ငယ်လေးတွေအစစောင်းခိုနေတဲ့အကောင်တွေပါမကြံပြစ်ခွင့်ရတော့မှာပါ။အမေရိကန်သမ္မတဟောင်းအိုဘားမားကမပြစ်ရထုတ်ထားခဲ့တဲ့အမိန့်ကိုသမ္မတထရန့်ပါဖျက်သိမ်းပြစ်လိုက်တဲ့အတွက်ပါ။ဗရိုက်တာစောင့်ရှောက်ရေးအဖွဲ့တွေကတော့မလုံသင်ဘူးပြောကြပါရတယ်။မုတ်ဆိုးတွေဘက်ကတော့သဘာဝပတ်ဝန်းကျင်အတွက်ကူညီရရောက်တယ်ဆိုပြီးပြောကြပြန်ပါတယ်။အဲဒီကမျိုးသားဥယျာဉ်တစ်ခုစီကို BBC ကရောက်ရှိခဲ့ပါတယ်။ကိုမထက်ကပြောပြမှာပါ။အလာစကာမှာတောရိုင်းတိရစ္ဆာန်တွေခိုလုံတဲ့နေရာကအကြီးကြီးပါနှစ်တိုင်းလူသောင်းနဲ့ချီပြီးဒီမှာလာအမဲလိုက်ကြပါတယ်သမ္မတအိုဘားမားတို့ကချမှတ်ခဲ့တဲ့စီမင်းတွေကိုအခုသမ္မတထရမ့်ကတော့ဖေရှားပစ်ခဲ့ပါတယ်ဒါကြောင့်မုဆိုးတွေကအစာနဲ့မျှထောင်ချောက်တွေသုံးပြီးဝက်ဝံမာကြီးတွေရောဝက်ဝံပေါက်ကလေးတွေကိုပါဖမ်းဆီးခွင့်ရနေပါပြီဒီကိစ္စနဲ့ပတ်သက်ပြီးတိရစ္ဆာန်အခွင့်အရေးလှုပ်ရှားသူတွေကဒေါသထွက်ကြပေမဲ့တော်တော်များများကတော့မုဆိုးတွေဟာသားကောင်ကြီးတွေကိုပစ်ခတ်ဖမ်းဆီးတဲ့နေရာမှာစင်စင်ချင်းချင်းလုံနိုင်ပါလိမ့်မယ်လို့ယုံကြည်နေပါတယ် I don't know anybody though who wouldwant to kill a baby. ဝုန်ပေါင်လေးတွေကိုဘယ်သူမှတတ်ချင်ကြလိမ့်မယ်လို့တော့မထင်ပါဘူး။မုတ်ဆိုးတွေအများကြီးကိုကျွန်မသိပါတယ်။ဘယ်သူမှအဲ့လိုလုတ်ချင်ကြမှာမဟုတ်ပါဘူး။ဝုန်ဝင်နေအများကြီးဖြစ်နေရင်တော့အဲ့ဒီကိစ္စကိုသူတို့ဖြေရှင်းဖို့လိုပါတယ်။ဒီလိုအမဲလိုက်တာကိုဝါရှင်တန်ကနိုင်ငံရေးသမားတွေထဲအလာစကာပြည်နယ်အာနာပိုင်တွေကပူပြီးအားပေးခြင်းနေကြပါတယ်။အမဲလိုက်လုပ်ငန်းတွေအပေါ်မှီခိုနေရတဲ့စီးပွားရေးလုပ်ငန်းတွေအတွက်တော့သတင်းကောင်းပေါ့။Every time we buy honey အမဲလိုက်လိုက်စင်ကိုအမြဲတမ်းကျွန်တော်တို့ဝယ်နေရတယ်ပြီးတော့တောရိုင်းတိရစ္ဆာန်စောင့်ရှောက်ရေးအရာရှိတွေနဲ့ဒီကွာပြည်တဲ့ပညာရှင်တွေအတွက်ပါပေးနေရတယ်ဒါပေမဲ့လူတွေကတိရစ္ဆာန်တွေကိုပဲလာလာကြည့်ကြပြီးဘာအကူအညီအထောက်အပံ့မှပေးကြတာမဟုတ်ပါဘူးဗျာတခြားသူတွေကတော့သူ့လိုမတွေးပါဘူး The amount of money that is brought in by honey ဒီလိုအမဲပြတဲ့မိုးဆိုးတွေစီကရတဲ့ငွေတဲ့တောရိုင်းတိရစ္ဆာန်တွေကိုတဘာဝတိုင်းလာကြည့်ကြတဲ့လူတွေစီကရတဲ့ငွေကပိုများပါတယ်တိရစ္ဆာန်တွေကအသေးတဲ့အရှင်ကပိုးတန်ဖိုးရှိပါတယ်ဗျာတောင်ကုန်းမှာတော့ဝက်ဝင်တကောင်ကိုလှမ်းတွေးလိုက်ရပြီးတဲ့နောက်တဖြည်းဖြည်းသူတို့အနာကပ်သွားကြပါတယ် It looks like a ဒီဝက်ဝင်ကိုကြည့်ရတာတော့သူ့အရွယ်ကနေတော့ပါပဲဒါမဲ့ဝက်ဝင်ကိုခရစ်စတီမပြစ်လိုက်ပါဘူးဝက်ဝင်ဟာငယ်သေးလို့မပြစ်သင့်သေးဘူးလို့သူကယူဆပါတယ်ဒါတော့မုတ်ဆိုးတယောက်အနေနဲ့အဲ့ဒီလိုစဉ်းစားချက်မျိုးကိုသူဘယ်လိုလုပ်လိုက်တာပါလဲ Could say well she doesn't have what it takes လူတွေကပြောလိုက်မယ်ပြည့်ရမယ့်ဟာကိုမပြည့်ဘူးလို့ဒီဝက်ဝင်ကိုပြည့်ရမလားမပြည့်ရဘူးလားဒါတွေစဉ်းစားပြီးမှကို့အဆုံးဖြတ်လုပ်သင့်တယ်လို့တော့မထင်ပါဘူးဘာလို့လဲဆိုတော့ဒီကိစ္စကကို့ဘာသာကိုစဉ်းစားဆုံးဖြတ်ပြီးလုပ်ရမှာဘသူပြောတာမှခေါင်းထဲထည့်နေစရာမလိုဘူးအဓိကကတော့တိုရင်တိရစ္ဆာန်တွေရဲ့နားခိုရနေရာမှာလာနေကြတဲ့တိရစ္ဆာန်တွေနဲ့သူတို့ကိုပြစ်ခတ်ဖမ်းဆီးခြင်းနဲ့မုတ်ဆိုးတွေကြားမှာဟန်ချက်ညီညီထိန်းထားနိုင်ဖို့ပါလက်ရှိအလာစကာမှာတော့မုတ်ဆိုးတွေဘက်ကအသာရနေတဲ့ပုံရှိပါတယ်ကျွန်တော်မင်းထက်ပါခုတော့အာကစားသတင်းတွေကိုရှုစားကြအောင်ပါခင်ဗျာမလေးရှားမှာကျင်းပနေတဲ့ရှေ့တောင်အာရှအာကစားပြိုင်ပွဲဝင်မြန်မာစကွတ်အသင်းသားတွေစီးလာတဲ့ကာကျင်တိုက်မှုဖြစ်လို့အသင်းသားတချို့ဒဏ်ရာနှင်းငယ်ရသွားခဲ့ပါတယ်အဲဒါကြောင့်ပွဲစဉ်တချို့ကိုရွှေ့ဆိုင်းခဲ့ကြပါတယ်ဒါဟာအင်ရှင်မလေးရှားအတွက်တော့အဆက်ရစရာဖြစ်ရတစ်ခုပါအဲ့ဒီမတိုင်ခင်ကလည်းသူတို့ကပြိုင်ပွဲလမ်းညွှန်မှာအင်ဒိုနီးရှားအလံကိုဇောက်ထိုးကြီးလှုပ်ထားလို့တောင်းပန်ခဲ့ရပါသေးတယ်ခုတော့အဲ့ဒီလမ်းညွှန်ကိုအသစ်ပြန်ရိုက်နေတယ်လို့ဆိုပါရခင်ဗျာတခါပရီးမီယာလိဂ်ဘက်ကိုကြည့်မယ်ဆိုရင်တော့ဒီနေ့ညမှာပရီးမီယာလိဂ်ပွဲဖြစ် Manchester City နဲ့ Everton တို့တွေ့ကြဖို့ရှိပါတယ်ပြီးခဲ့တဲ့သတင်းပတ်ကပိုင်းကပွဲတွေမှာတော့ Manchester United က Lego ဂိုးမရှိနဲ့စွန်စည်းကိုအနိုင်ရပြီးအမှတ်ပေးစရာထိပ်မှဥဆောင်နေပါတယ်ဒါဟာသူတို့အသင်းအတွက်လည်းဘောလုံးရသည့်အဖွဲ့နှစ်ပွဲကို Lego ပြတ်တွေနဲ့နိုင်တာဟာ1998နောက်ပိုင်းတစ်ပေါင်း130အတွင်းပထမဆုံးအကြိမ်ပါဒီနေ့ကတွင်ကတော့ Huddersfield Town က Newcastle United ကိုတကောဂိုးမရှိနဲ့နိုင်ခဲ့ပါတယ်Chelsea ကလည်း Tottenham ကို2ဂိုးတကိုးနဲ့နိုင်ပါတယ် Tottenham ဘာ White Hart Lane ကနေ Wembley ကွင်းမှာပြောင်းကစားနေတာဖြစ်ပြီးဒီကွင်းမှာသူတို့ချီမပေါ်ဘူးဖြစ်နေပါတယ်တောင်ဝါရှဒေသမှာမုတ်တုံမိုးတွေကြီးနေတာကြောင့်အဲ့ဒီဒေသတွင်းနေရာတချို့မှာရေဘေးနဲ့ရင်ဆိုင်နေရပါတယ် Bangladesh မှာလည်းနှစ်ပေါင်း30အတွင်းမှာအဆိုးရွားဆုံးရေလွှမ်းမိုးမှုတွေနဲ့ရင်ဆိုင်နေရပါတယ်လူ900ကျော်သေဆုံးသွားပြီးဖြစ်တယ်လို့တသန်းလောက်လည်းအိုးမဲ့အိမ်ပဲဖြစ်ခဲ့ရပါတယ်ကိုကျော်စရာပြောပြမှာပါဘင်္ဂလားဒေ့ရှ်နိုင်ငံရဲ့၃ချို့တချို့လောက်ကရေကြီးယူလတ်မှုတန်တွေခံစားနေရပါတယ်။ဒီမှာကရေကြီးမှုကနစ်စင်ဖြစ်လို့ရှိတာပါ။ဒါပေမဲ့ဒီတစ်ခါဖြစ်တာကတော့အတော်ဆိုးရွားပါတယ်။တချို့နေရာမှာဆိုရွာလုံးကျွတ်ရေထဲနစ်မြုပ်ခဲ့လို့ရွာသားတွေစွန့်ခွာထွက်ပြေးခဲ့ရပါတယ်။
ကြည်ရဲမျောပါလာတဲ့အမှုရာတစ်ခုကိုပြန်သုံးဖို့သူတို့ဆက်ယူခဲ့ပါတယ်။ဒါကညူဟူစင်ရဲ့အိမ်မှာညာတွင်ချင်းရေနှမြုပ်ခဲ့လို့သူလဲထွက်ပြေးခဲ့ရသူပါ။ကျွန်တော်ညီနဲ့သူ့မိမကိုကျွန်တော်ကယ်ခဲ့ရတယ်။အဝတ်တွေကိုတည်ဖို့ပြန်လာတော့နောက်ကျသွားပြီ။ရေထဲကုန်မျောသွားခဲ့တယ်။ကျွန်တော်ညာလုံးပေါက်အစ်ပင်ပေါ်မှာနေခဲ့ရပါလေ။တချို့ဆိုရင်ရေကြီးတဲ့နေရာကနေထွက်ပြေးဖို့တောင်အနိုင်နိုင်ရပါအန်ဝါရာကရေကြီးတဲ့အချိန်မှာနေစီလာစီကိုဝင်ကြီးနေပါနောက်တနေ့ပါပဲရေပက်လေဝိုင်းနေတဲ့သူ့အိမ်ထဲမှာပဲကလေးမွေးခဲ့ရပါတယ်ရေတွေကအိမ်ချမ်းမြင်ကိုကြော်ပြီးအိမ်ရတဲ့အထီတောင်ရောက်နေပါပြီမွေးခင်းစားလေး66တွွဲ့ဖြစ်ဖို့စက်ကူတချို့ယူပြီးသူ့ကိုယ်ပေါ်မှာလဲခြုံပြီးအိမ်ရထဲမှာလဲခင်းခဲ့ရပါတယ်အိမ်ကြီးချင်းအိန္ဒိယမှာမြေတွေကြီးလို့စီးဆင်းလာတဲ့ရေတွေကအနိုင်ပိုင်းဘင်္ဂလားဒေ့ရှ်ဘက်ခြမ်းကိုရောက်လာလို့ရေကြီးနှမြုပ်မှုတွေပိုဆိုးရွားခဲ့ရတာပါကြည်ပေးဒုက္ခတဲ့တွေလဲကြံရမရနားခူရမရဖြစ်နေကြပါလေ။လာကူကြီးရဲ့လူတွေမှာလဲတောက်သုံးစရာရေကအလုံးအလောက်မပါလာတော့ဒုက္ခတဲ့တွေခင်ဗျာစိတ်ပြက်လက်ပြက်ဖြစ်ပြီးကြံရိတ်ခဲ့ကြရပါလေခင်ဗျာ။ကျွန်တော်ကကြော်စီရပါ။အမေရိကန်ပြည်သူဝါရှင်တန်ကအစားအသောက်တွေကိုအင်တာရောက်ပို့ပေးတဲ့50နီးဟာတခြားဆိုင်တွေနဲ့မတူတမူထူးပါတယ်။အဲ့ဒီကစဖို့မှုတွေကအမေရိကန်ပြည်ပေါက်တွေမဟုတ်ဘဲဆီးရီးယားကစားလို့အရှိတောင်အာရှထိကဘာအရရကရောက်လာတဲ့လူတွေပါဆိုတော့ပါတဲ့သူတွေကလည်းအမေဇုန်ကိုကြိုက်တာရွေးပြီးကဘာအစားအသောက်တွေကိုမှာနိုင်ကြသလိုအဲ့ဒီအမေတိုင်းရဲ့နောက်မှာလည်းသူချက်တဲ့နောက်ကျောင်းရာဇဝင်လေးတွေနဲ့လို့ဆိုကြပါတယ်ကိုင်ပေါင်းကပြောပြမှာပါဒီစဖို့မှုတွေကကျွန်တော်တို့ရဲ့စားသောက်ပုံတွေကိုပါပြောင်းစေပါတယ်ဒီနေ့တော့ကျွန်တော်တို့ရှာဝါမာကိုကျွတ်ကျွတ်လေးလုပ်နေတာဗျဒီလိုအစားအစာတွေနဲ့အတူသူတို့ရဲ့ဇလန်းတွေကိုလည်းသိရပါတယ် I am finished today green card for me ကျွန်တော်လည်းကျွန်တော်မိသားစုအတွက်မြန်နေထိုင်ခွင့် green card ဒီနေ့သွားလျှောက်ပါတယ်ဆွဲဆွဲတဲ့နေဖြစ်ရတာများပါတယ် any member would ဆိုရဆွဲဆွဲတဲ့ဆိုရင်ဘာမှမလွယ်ပါဘူးဗျဒုက္ခသည်စဖို့မှုတွေစားတောက်ဆိုင်လုပ်ငန်းတွေမှာဝင်လာနေပါတယ်သူတို့မိခင်နိုင်ငံတွေကစားတောက်တွေကိုအမေရိကန်နိုင်ငံကိုမိတ်ဆက်ပေးနေကြပါတယ်refugee chefs and give them a space to ကျွန်တော်တို့ဒုက္ခသည်စဖို့မှုတွေကိုလုပ်ပေးရဲသူတို့နိုင်ငံကချက်နှီးပြုတ်နှီးတွေမိတ်ဆက်ခွင့်ရတာပါဗျာကျွန်တော်မိကအရင်ကဒီလိုပဲဒုက္ခသည်ဖြစ်ဒီနိုင်ငံကိုရောက်လာတာပါသူအဲ့ဒီတုန်းကအင်္ဂလိပ်လိုလည်းမတတ်ဘူးပညာရေးကလည်းအခြေခံလောက်တတ်ခဲ့တာပါဒါကြောင့်ကျွန်တော်အမိစားတောက်ဆိုင်မဖွင့်နိုင်ခဲ့ပါဘူးကျွန်တော်လှည့်ကြတော့ကျွန်တော်အမိလိုလူတွေအတွက်နေရာပေးတာပါ Ana min Syria min Medina isma Dara Mafudini ကျွန်တော်ဆီးရီးယားနိုင်ငံဒါရာမြို့ကပါဖူဒီနီဆိုင်မာဆီးရီးယားဆက်စားလေးချက်ပေးတယ်ကျွန်တော်မေအိမ်မှာလုပ်ကြည့်တဲ့ဟာမျိုးတွေချက်တာပါကဲဝဲအဲ့ချင်တော့ကလေးဘွားကိုသတိရမိပါတယ်idea of like you know refugees or you know immigrants aren't welcome I think we are showing like that that's ဒုက္ခသည်တွေရွှေပြောင်းဝင်ရောက်လာတဲ့သူတွေကိုမကြိုဆိုတာတွေကတိတ်မကောင်းပါဘူး Los Angeles မှာရှိတဲ့ဒုက္ခသည်တွေရွှေပြောင်းဝင်ရောက်လာတဲ့သူတွေအတိုင်းဝန်းက DC ကိုဝင်လာတဲ့သူတွေထက်တိတ်ကိုကောင်းပါတယ်ဆရာဟာယူတာပြောရရင်တော့ကျွန်တော်ဘာပဲချက်ချက်ကျွန်တော်မေလက်ရကိုတော့မမိဘူးဗျာဟုတ်ကဲ့ကျွန်တော်လည်းပိုက်စားပါတယ်အခုတော့အမေရိကန်ပြည်အောင်စုမှာနေပေါင်း100လောက်အတွင်းမှာပထမဆုံးချိန်နေအပြည့်ကျက်တာကိုတနေ့ကလုံးမရမှာမလို့စိတ်လုံးရှားနေကြပါတယ်အမေရိကန်ပြည်အောင်စုတနင်္လာနေ့ပြည်နယ်10ခုလုံးမှာမြင်ကြရမှာဖြစ်ပါတယ်လကကဘာနဲ့နေနေကြမှာအပြည့်ဝင်ပြီးတော့နေကိုဖုံးကာလိုက်လို့အလင်းတန်းတွေနောက်ခံတဲ့လမဲမဲကြီးကို Oregon ဘာဆပြီးတော့မြင်ကြရမှာပါအဲ့နောက်တောင်ကယ်ရိုလိုင်းနားရောက်တဲ့အထိ Atlantic ကမ်းရိုးတန်းအထိကိုမြင်သွားကြဖို့ရှိပါတယ်ဥရောပတိုက်ပွဲမှာတော့ညနေပိုင်းမှာမှနေတစိမ့်တစ်ပိုင်းကြက်တာကိုမြင်ကြရမှာဖြစ်ပါတယ်ဒီတစ်ခါနေကြက်တာကိုစံချိန်တင်တဲ့အထိလူတွေအများကြီးစောင့်ကြည့်ကြဖို့ရှိပါတယ်ဒီညအတွက်သတင်းတွေတော့ဒီမျှပါခင်ဗျာ BBC မြန်မာပိုင်းနောက်ဆုံးရသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကို www.bbcburmese.com မှာသွားရောက်ဖတ်ရှုနားဆင်နိုင်ပါတယ်အဲဒီမှာသတင်းတွေတန်လွဲ့အစီအစဉ်တွေအထူးအစီအစဉ်တွေကိုလည်းဖော်ပြပေးထားပါတယ်ကိုယ်တို့ BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။ BBC ပရိသတ်များအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာရွှင်လန်းကြပါစေခင်ဗျာ။